အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ထူဆန်းသောမိန်းမ၃ဦးဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တခါတုန်းကတိုင်းပြည်တစ်ပြည်မှာမင်းသားတစ်ပါးရှိခဲ့တယ်။ထိုမင်းသားဟာချောမောလှပတဲ့မင်းသမီးတစ်ပါးနဲ့မေတ္တာတဝင်လျက်ရှိတယ်။မင်းသမီးလေးဟာချောမောလှပပေမဲ့လည်းဘန်းငင်ချင်းရက်ကန်းရက်ချင်းစတဲ့လုပ်တွေကိုမလုပ်တတ်ဘူး။အနုပညာဝါဒနာပါတာကြောင့်တေးဆိုခြင်းကခုံခြင်းတို့ကိုသာပြုလုပ်တတ်တယ်။ဒါကိုမင်းသားရဲ့မိခင်ဖြစ်သူမိဖုရားကြီးကသဘောမကျဘူး။မင်းသမီးလေးကမိမမပီးသားချွေးမကောင်းမဟုတ်လို့ယူဆမိတယ်။ဒါကြောင့်သားတော်ကိုမေတော်သူ့ကိုအလုတ်သုံးခုလောက်ခိုင်းမယ်။လုံနိုင်ရင်သားတော်နဲ့ထိမ်းမြပေးမယ်။မလုံနိုင်ရင်တော့မထိမ်းမြပေးနိုင်ဘူးလို့ပြောဆိုလိုက်တာပေါ့။မင်းသားလေးလည်းသူ့အကြောင်းကိုမင်းသမီးကိုညှို့ငယ်စွာနဲ့ပြောပြခဲ့တယ်။မင်းသမီးမှလည်းမင်းသားနီတူမေတ္တာစေမေတ္တာမှနဲ့ချစ်မိနေတာ။ဒါကြောင့်နမရောမိဖုရားကြီးခိုင်းသမျှအစွမ်းကုန်လုပ်ကိုင်ကြည့်ပါမယ်လို့ပြန်ပြောခဲ့တာပေါ့။မိဖုရားကြီးလည်းမင်းသမီးလေးကိုခေါ်ယူစေတယ်။အဲဒီနောက်မျော်စင်ကြီးတစ်ခုပေါ်မှာရှိတဲ့အခန်းတစ်ခုကိုခေါ်သွားခဲ့တယ်။အခန်းထဲမှာတော့ရစ်တစ်ခုနဲ့ဘိုင်းနောက်အနေငယ်ရှိတာပေါ့။မိဖုရားကြီးကမင်းသမီးလေးကိုဒီဘိုင်းတော်တွေကိုအာယုံမတက်မီပြီးအောင်ချီငင်ရမယ်။တကယ်လို့မပြီးဘူးဆိုရင်တော့မင်းကိုငါသားတော်နဲ့မပြီးစားနိုင်ဘူးလို့ပြောလိုက်ပြီးအပြင်ကိုထွက်သွားကအခန်းတကားကိုအပြင်ကနေတောက်ခတ်လိုက်ပါတော့တယ်။မိဖုရားကြီးထွက်သွားတာနဲ့မင်းသမီးလေးလည်းဒုက္ခပါပဲ။ငါတော့ဘလို့လုပ်ရမလဲမသိဘူးလို့ဆိုတာပေါ့။ဒါပေမဲ့သူမှစူးစမ်းကြည့်ပါတယ်မအောင်မြင်ပါဘူး။ဒီတော့ထိုင်ငိုတော့တာပေါ့။အဲ့ဒီလိုငိုနေစင်မှာပဲပရင်ပေါက်ကအတန်ခတ်တိုးတိုးလေးတခုကိုကြားလိုက်ရတယ်။သူပရင်ပေါက်ကိုဖွင့်ကြည့်လိုက်တော့အလွန်ထူးဆန်းတဲ့အမဲအိုတယောက်ကိုတွေ့လိုက်ရတာပုံ။အမဲအိုရဲ့ခန္ဓာကိုယ်ဟာအလွန်သေးခွေပေမဲ့သူ့ရဲ့ခြေထောက်တွေကအလွန်ရှည်လျားတယ်။အမဲအိုကမင်းသမီးလေးကိုနှုတ်ဆက်လိုက်တယ်။မင်းသမီးလေးကလည်းအမဲအိုကိုတင့်ဘသူလဲဘယ်ကလာတာလဲ။အမေကိုအလင်ကတခါမှမမြင်ဘူးပါဘူးလို့မေးတာပုံ။အမေဦးကလည်းငါနမေကမဲချတော့ကြီးလို့ခေါ်တယ်။ဘာကြောင့်များငိုနေတာလဲမင်းသမီးလေးလို့မေးတာပေါ့။မင်းသမီးလေးကလည်းကျမချစ်သူရဲ့မိခင်မိဖုရားကြီးကဒီဘိုင်းနောင်တွေကိုပေးပြီးအာယုံမတက်ခင်အပြီးချီငင်ခိုင်းနေ။မပြီးခင်ကျမကိုသူ့သားနဲ့လက်ထပ်ခွင့်မပြုဘူးလို့ပြောတယ်။ကျမစူးစမ်းပြီးတော့ချီငင်ကြည့်ပါရဲ။မအောင်မြင်လို့ငိုနေတာပါလို့ပြောပြတာပေါ့။ဒီအခါမဲချတော့ကြီးကဒီအတွက်မပူဆမ်းပါနဲ့။အမေကိုညီပါမယ်အမေကိုဂရိတခုတော့ပေးရမယ်သမီးရဲ့လက်ထပ်ပွဲမှာအမေကိုဖိတ်ပြီးအမေကိုသမီးရဲ့မိတ်ဆွေလို့ပြောရမယ်ဒါကိုသမီးတဘောတူမယ်ဆိုရင်သမီးကိုအမေကိုညီမယ်လို့ပြောတာပုံမင်းသမီးလေးကလည်းကောင်းပါပြီလို့ဂရိပေးလိုက်တယ်အမေအိုလည်းချီကိုစတင်ငင်တာပုံမင်းသမီးလေးလည်းအမေအိုချီငင်တာကိုစောင့်ကြည့်နေရင်မှနောက်ဆုံးအိပ်ပျော်သွားခဲ့တယ်မင်းသမီးလေးအရာကနိုးတဲ့အခါနှင်းခဲကြီးပမာဖြူပွေးလှပါတဲ့ချီခင်ကြီးကိုတွေ့လိုက်ရတယ်။အမေအိုကတော့မတွေ့ရတော့ဘူးပေါ့။မနက်မိုးလင်းလို့မိဖုရားကြီးရောက်ရှိလာတယ်။သူဟာချီခင်ထွေးကြီးကိုတွေ့ပြီးတော့အလွန်အံ့ဩသွားတယ်။ကြိတ်လဲကျဉ်နေသွားတယ်။သူကချီခင်ကိုအပြီးချီငင်နိုင်လိမ့်မယ်လို့မထင်ခဲ့မိဘူး။တော်ပါပြီလေ။ကဲဒုတိယအလုပ်တစ်ခုထပ်ပေးမယ်။အခုငင်ထားတဲ့ချီတွေအားလုံးကိုအာယုံမတက်ခင်မှာဖြင်းစားတစ်ခုအပြီးဖြစ်အောင်ရလုပ်ရမယ်။မပြီးရင်တော့ငါသားနဲ့လက်ထက်ခွင့်မပြုနိုင်ဘူးလို့ပြောပြီးထိုနေရာကပြန်လဲထွက်ခွာသွားခဲ့တယ်။မင်းသမီးလေးလည်းစိတ်ညစ်သွားပြန်တာပေါ့။သူဟာအစွမ်းကုန်စူးစမ်းပြန်နေ။ဒါပေမဲ့မအောင်မြင်တဲ့အခါငိုနေမိပြန်တာပေါ့။အဲ့ဒီအချိန်မှာပဲပရင်းပေါက်ကအတန်တန်ကိုကြားလိုက်ရတယ်။တကားကိုဖွင့်ကြည့်လိုက်တဲ့အခါအဖွားအိုတယောက်ကိုတရားပြန်နေ။ထိုအဖွားအိုရဲ့လက်မကြီးတွေကအလွန်ကြီးပြီးသူ့ကိုကြည့်ရတာအထူးဆန်းသဖွယ်ဖြစ်နေတာပေါ့။အဖွားအိုနဲ့မင်းသမီးလေးတို့ဟာတဦးနဲ့တဦးအပြန်အလှန်နှုတ်ဆက်ကြတယ်။အဖွားအိုကအမေနမေမဲလက်မကြီးလို့ခေါ်တယ်။ဘာကြောင့်လဲဆိုတော့ငါလက်မကတိတ်ကြီးနေလို့ပဲ။ကဲမင်းဘာများအလိုရှိသလဲလို့မေးလိုက်တယ်။မင်းသမီးလေးကလည်းချီခင်ကိုပြပြီးအာယုံမတက်ခင်အပြီးရရမယ်အကြောင်းပြောပြတာပုံ။မဲလက်မကြီးကဒီအတွက်မပူပါနဲ့အမေကိုညီပါမယ်။ဒါပေမဲ့သမီးရဲ့လက်ထပ်ပွဲမှာအမေကိုဖိတ်ကြပြီးသမီးရဲ့မိတ်ဆွေဖြစ်ကြောင်းလူတွေကိုပြောပြရမယ်လို့ပြောခဲ့တယ်။မင်းသမီးလေးကလည်းကောင်းပါပြီလို့ဂရီပေးတာပေါ့။မဲလက်မကြီးလည်းချီခင်တွေကိုအထည်ဖြစ်အောင်လို့စတင်ရက်လုပ်တယ်။မင်းသမီးလေးဟာအမေအိုရက်လုပ်နေတာကိုစောင့်ကြည့်နေရင်ကတိတ်မကြခင်မှာပဲအိပ်ပျော်သွားခဲ့တယ်။
Men the mile a yaga no lare car, a young tello, linger de rama tonibi. Mela magigo lemetri yarabu. La pare, pinza litazago da de la yare. They majagi mabe, mibiazi gale, a cane go in lare. Duga, gay, do dia alo bibi la lo me la day. Men the mile gale, biba bi lo sobi, pinzago biale dabo. Mibiazi le, pinzago gibi, mione ampidare. Arena, duga, gau mile. Tasoye, Tatia allowed to coupe me. Tifianzago, Taro adwe, ain't ye to take ya out, manapia manet a beetle yammy. Mato nyeno, Taro ne we are mabe, lupe yobi. Tones and die, a canaga go tocabiro, to a daughter rabo. Mibiaji to a doarane, minumiliha, a cane mashide gajine, eh, sadirogo, Josa shawiga, ain't ye tokere. Tabi me, ma almi memo. Now the kango mibianabo. Eri mabe, the kawa ga atanui jale yare. Min the mile, a pietro dabi do puin lai do, the kawa ma, a me o diago di la yare. A me o yam yalone ga, bagam yare pama, wine sabido, jima lare. Tom yalone ja, do ye a twinga, alone to janira. Duga, min the mile go, pajanguni yara let the milo mire. Min the mile gale, a jo jam do jare. A me oga, gambi, a me gunime. Tabi me, a mego, the me and let up with ma, pay jabi, the me and me sweet appear, lurigo, biabiamelo, kadi be yame. Benele, lo miabo. Men the mele, kadi be like deca, a me ogale, men the mele logo, salalo gangere. Men the mele ha, a me ogo santini in it, they mejang him abe, a biotagere. A me ogaro, danyalo, injigo choni get apple. Tides out, me biazi yamalagi mabe, inji busy dagere. They majagi, manam molimbido, mibiaji yau lari. Mibiaji ha, ain't ye chopi dolly me lo matemu. Tabi me, chopi da injigo de la yaro, along at all dolly. Do ha, do the garnet do, me nebido, men the milego, men daline, less a quimbu la yaro de. Men the miline, men dale ye let up wego, canati jez on it, jimba bari. Let up wego, men the mile ye may sweet the upite, may chalazi, may la mazine, may me a longziro, da ya kere. The road don't go, pianzi gum yendriro, a jojang me me an abo. Men the mile gale, do ye may sweet repitam pio piare. Pianzi gale, a pao don't utango, do I out this on kere. May te maziga, janomu maye, chalazi yaraha, mazing a dega sabi, sing in a logo, be me mamma loke ya loba lupiore. But yin zi le, a lo se wins out or abo. Mela mazi gale, to no mugaro, shaken ya de logo, be me mamma loke yalu, a gulu, la mazi ni da ba lo biore. Mem yalon zi gale, to no mu yam yaloni, zi mani da ha, a cho de logo, be me mamma loke yalu da blu, biore abo. A poa o don yez a cargo jaro, be yin zi le, a lo tail and dory. Ta za, duga, gambi, ta so yin, a maid a kucha mame. Nga ye chui ma roli ha, diga ni ga sa bi, ta ta lo, chi ngin ne e lo, shagan ye de e lo ne, en yi chou de e lo gu, ma lo ya bu re. Mi bi a ji ga le, lakhan la ya ra po. Men da li ne men mi li ro le, e lo wan da dwa cha re. Taro na u ha, yo shen zwa ne bang pa cha ya re. Men mi li ha le, tu ma wa da na ba re, a ga a kong ne, te so mu ro gu jo za lo ga ye, ma cha ge ma we, ne bi ro ma, a to zo no anu bi nya shen ta u pi la ke re. Men da li ne da gwa, pa yin ji ne me ro ro ba, go yu ma song, shi ja ba ro da re gwe. A gu dien sa bi ma ga ro, mi kwe ma li, shou shou so re, bong yin li be pi ba re shi. Da ka rong a, mi kwe ma li, shou shou so ra da kaong shi ye. Da ni, mi kwe ma li shou shou ha, zi da kaong u ko yu bi ro, la ma a daim bi twa da re. Da ka re, me ye ma na bie bi yin bi lai da, ni wi mu chou lu, a maong ji su la ba li yo. Arima, me kwe ma li shou shou ha, she na ma, te ing ni tlong go dwi ya ne, te ing de go win dwa re. Ari lu re go, nyan ne cho te, gong gong ji, unyo bi ro, minga la nyan ne ge ma ve shi, lu gong tu gong ta khen paong no no, no sa lai jen. In shi mi da su ga le, me kwe ma li shou shou go, minga la nyan ne ge nga ve shou shou lo, bian no sa de. Me kwe ma li shou shou ga, ta ma, di ta nya, di ma de bi a zi la shi lo, kwen tao ne. Ancient Negale, hey, my people didn't, eh, so show ye. Don't a jaga jane, mingo, pay the yam she bulu pure abo. Mikwe male, so show gale, gigi de gem lo babu she. Come out here when quay be near yele, long low body. Jamaya and me bobago, call me some elaye, a same beard of my balu pure abo. Ancient Gale, Eli,
ဒီလိုနေတာမယ်ဆိုရင်လည်းနေဖို့လို့ပြောတာပေါ့မြေခွေးမလေးရှျှောကကျမချက်ကလေးကိုရောဗမာထားရမလဲလို့မေးတယ်အင်းရှင်ကမီးပူအောင်မှာပဲထိုးထည့်ထားလိုက်ပေါ့တဲ့မြေခွေးမလေးရှျှောလည်းအင်းရှင်ပြောတဲ့အတိုင်းလုပ်လိုက်တယ်ဒါပေမဲ့ညာတကောင်တော့ကြတော့တက်တက်စိတ်ထားပြီးတော့ချက်ကိုစားပြစ်လိုက်တယ်ပြီးတော့အမွေးတောင်တွေကိုချောင်းတစ်ခုထဲမှာလှည့်ကျင်းထားလိုက်တာပေါ့မနံမိုးလင်းတော့သူကစော့စော့ထားလိုက်တယ်ကိုယ်လက်တွေကိုဖြူပွေးအောင်တန်ဆင်ပြီးတော့သူ့ရဲ့အင်ရှင်တွေကိုမင်္ဂလာရေးလို့နှုတ်ဆက်ပြီးကျမကြက်ရောလို့မေးလိုက်တယ်။အင်ရှင်တွေကမီးဘူအောင်မလေးလို့ပြောတယ်။မြေခွေးမလေးရှုပ်ရှုပ်ကလည်းမီးဘူအောင်ကိုကျမကြည့်ပြီးမီးဘူအောင်မမရှိဘူးလို့ပြောတာပုံ။ပြီးလဲပြီးရောငိုပါလေရောဒီလောကကြီးမှာအဖို့ဆိုလို့ကျမအတွက်ဒီချက်ကလေးတစ်ကောင်ပဲရှိခဲ့တဲ့ဥစ္စာအခုတော့အခိုးခံလိုက်ရပြီ။အဒီကျက်အစားကျမကိုဘဲတကောင်ပြန်ပေးပါလို့ပြောတယ်။မြေခွေးမလေးရှုပ်ရှုပ်ကအဲ့ဒီလိုသူ့ရဲ့ကျက်အစားဘဲတကောင်ရလို့ကြောင့်ကြည်တိုက်ပြောတော့နောက်ဆုံးအင်းရှင်တွေလည်းဘဲတကောင်ရှာပေးလိုက်ရတာပေါ့။ဒါကနဲ့မြေခွေးမလေးရှုပ်ရှုပ်ဟာဘဲကိုသူ့အိမ်ကြီးထဲထည့်ပြီးတော့ခရီးစက်ခဲ့ပြန်နေ။ခရီးစက်တဲ့ဆိုတာကလည်းသူ့ရဲ့ထုံစံတိုင်းပြင်းရင်ပြင်းရင်ပြေးလိုက်တာညာရောက်လာပြန်ပြီမယ်။သူဟာလမ်းပေါ်မှာပဲရှိနေသေးတယ်။အဲ့ဒီမှာတဲအိမ်လေးတိမ်ကိုလှမ်းတွေ့ပြီးအိမ်ထဲကိုဝင်ပြီးတော့အင်ရှင်တွေကိုကြမ်းခံတာလို့မပါစားလူကြီးထိတ်ကောင်းအင်ရှင်ပေါင်းလို့လို့နှုတ်ဆက်လိုက်တယ်။အင်ရှင်တွေကလည်းမင်းပို့တာတဲ့မိသားကြောင့်ကြမ်းသာချမ်းသာပါရှုပ်ရှုပ်ရဲ့လို့ပြန်ပြောတာပုံ။မြေခွေးမလေးရှုပ်ရှုပ်ကကျမဒီတညဒီမတဲကိုပြရစီလားလို့ခွင်တောင်းနေ။အင်ရှင်တွေကလည်းငါတို့တဲကတေးတကွေမင်းအိစီယာနေရာရှိမှမဟုတ်ဘူးလို့ပြောတာပုံ။မြေခွေးမလေးရှုပ်ရှုပ်ကနေရများများမလိုပါဘူးဦးတို့ရဲ့ခေါင်းဝင်ကိုဆက်နဲ့ခုံအောင်ထဲကျမခွင်ဝင်ပြီးတော့ကိုအမီကိုစောင်းချုံအေးလို့ရပါတယ်လို့ပြောတာပုံဒါကနဲ့အင်ရှင်တွေကလည်းအေးလေဒီလိုဆိုနေဖို့လို့ပြန်ပြောတယ်မြေခွေးမလေးရှုပ်ရှုပ်ကကျမဘဲလေးကိုဗမာထားရမလဲလို့မိလိုက်တယ်အင်ရှင်တွေကဘဲငန်းချန်နဲ့ထဲလိုက်လीလို့ပြောတယ်ဒါကနဲ့မြေခွေးမလေးရှုပ်ရှုပ်လည်းဘဲလေးကိုဘဲငန်းချန်နဲ့ထဲလိုက်တယ်ဒါပေမဲ့ညတကောင်ရောက်လာတော့သူကတိတ်တိတ်လေးထားပြီးဘဲကိုစားပြစ်လိုက်ပါလေရောဘဲမွေတွေကိုစုပုံပြီးချောင်းတစ်ခုတည်းကိုထိုးထည့်ဖွက်ထားလိုက်တယ်။နောက်နေ့မနေ့ကျတော့သူကအစောကြီးထားပြီးသူ့တကူလုံးကိုဖြူပွေးတန်းစင်အောင်ကိုလက်တုပ်တင်ပြီးတော့အင်ရှင်တွေကိုမင်္ဂလာမနက်ခင်းပါလို့နှုတ်ဆက်လိုက်တယ်။အင်ရှင်တွေကလည်းမင်္ဂလာပါရှုပ်ရှုပ်လို့ပြန်ပြောတော့သူကကျမဘဲလေးရောလို့ဆက်မေးလိုက်တာပေါ့။ဒါနဲ့သူတို့ဘဲငဲချန်ကြီးတွေကိုကြည့်လိုက်တော့ဘဲချန်ထဲမှာဘဲမရှိတော့ဘူးအဲဒီမှာနဲ့အင်ရှင်မျိုးသားကတို့ဘဲငဲနဲ့များရောလွတ်လိုက်ပြီလားမသိဘူးလို့ပြောလိုက်တယ်မြေခွေးမလေးရှုပ်ရှုပ်လဲငိုပါလေရောလောကကြီးမှာကျမပိုင်ဆိုင်သမျှဆိုဒီဘဲပဲရှိတာအခုတော့ရှိမဲ့စုမဲ့ရှိတာလေးတောင်မရှိတော့ဘူးကျမကိုဘဲငဲတကောင်အစားပြန်ပေးပါပြန်ပေးပါလို့ပြောတယ်ဒါနဲ့အင်ရှင်တွေနဲ့မြေခွေးမလေးရှုပ်ရှုပ်ကိုဘဲငန်းတကောင်အစားထိုးပေးလိုက်ရုံကလွဲလို့ဘာမှမတနိုင်ခဲ့ဘူး။ဒါနဲ့မြေခွေးမလေးရှုပ်ရှုပ်လည်းဘဲငန်းကိုသူ့အိတ်ထဲကောက်ထည့်ပြီးတော့ခရီးစက်ခဲ့ပြန်နေ။တလျှောက်ထဲလျှောက်တလျှောက်ထဲလျှောက်ရှောက်လိုက်တာခရီးမပေါက်ပဲမိုးချုပ်သွားပြန်နေ။အဲဒီမှာတဲအိမ်လေးတလုံးကိုတွေ့ပြီးတော့အိမ်ထဲဝင်တာတာရရညနေခင်းမှာတာတာရရကြည်လင်တဲ့အတွင်နဲ့စိတ်ချမ်းသာနေပါစေလို့ဆုတောင်းပါတယ်။လူကြီးလူကောင်းအင်ရှင်ပေါင်းတို့ကျွန်တော်မျိုးမှဒီမှာတညတဲပြရစီရှင်လို့နှုတ်ဆက်လိုက်တယ်။အင်ရှင်တွေကလည်းဟဲ့ဖြစ်မယ်မထင်ဘူးရှုပ်ရှုပ်ရဲ့တို့မှာဧည့်သည်ဆောင်တဲ့အတွက်ပေးစရာနေရာမရှိဘူးလို့ပြောတယ်။မြေခွေးမလေးရှုပ်ရှုပ်ကလည်းအမလေးကျမကိုများဧည့်သည်ဆောင်တဲ့ရဲ့လို့ဘာတွေကြီးကြီးကျယ်ကျယ်မလိုပါဘူး။ခုံအောင်ဝင်ခွေးအမီးကိုစောင့်ချုံအိတ်နေလို့ရပါရဲ့ရှင်လို့ပြောတာပေါ့။အင်ရှင်တွေကလည်းအေးလေဒါဆိုလဲနေပေါ့လို့ပြန်ပြောတယ်။မြေခွေးမလေးရှုပ်ရှုပ်ကဒါနဲ့ကျမဘင်းငန်းလေးကြတော့ဗမာထားရမလဲလို့မေးလိုက်တယ်။အင်းရှင်တွေကလည်းတိုးရီထားတဲ့သင်္ကုတ်သေးပဲထည့်ထားရမယ်ထင်တယ်လို့ပြောတာပုံ။ဒါကနဲ့မြေခွေးမလေးရှုပ်ရှုပ်ကလည်းအင်းရှင်တွေပြောတဲ့အတိုင်းသူ့ရဲ့ဘင်းငန်းကိုတိုးသင်္ကုတ်သေးထည့်ထားလိုက်ပါလေရော။ဒါပေမဲ့ညရောက်တော့သူကတိတိစိတ်ထားဘင်းငန်းကိုစားပြစ်လိုက်ပြန်နေ။ဘင်းငန်းရဲ့အမွေးတောင်တွေကိုစုဝေးပြီးချောင်းတစ်ခုတည်းကိုထိုးဖွက်ထားလိုက်တာပုံ။မနံမိုးလင်းတော့အိယာကစောစောထားပြီးသူ့တကိုယ်လုံးကိုဖြူပွေးစင်းခြင်းအောင်စေးကြော်လိုက်တယ်။ပြီးတော့အင်ရှင်တွေကိုမင်္ဂလာပါလို့နှုတ်ဆက်ပြီးကျမရဲ့ဘဲငန်းရောလို့မေးလိုက်တယ်။သူတို့ဘဲငန်းကိုတွားရှာတော့ဘဲငန်းကမရှိတော့ဘူး။အဲဒီတော့မြေခွေးမလေးရှုပ်ရှုပ်ကလည်းငိုကြီးလိုက်တာပေါ့။
Nga miu, ta ka ma ma jong bu ba bu do. Be ni ya ee ee, bitu ne ee ee, me da bao ma son, ee li, ee li da chao nong ma piya, ma ho di ba bu, a mwe li da bina, no ko kan ya de lo ma shi ge bu ra. A gu ja ma lo so bi. Di ya ka, ee shi miu da ji ga, do ri ga miya, me ye bengan go, ne mi da la lo piyo re. Mi gui ma li shu shu ga le, bengan li go, do ri ga, ma nya ba da ne ne mi de lo, piyo ya re du ga lue da bo. Jemaah maro, si me su me bengan li song shong ya ra. Era adwa, do da gong lo do a yo bi di ne lu dang lai di. Eri lu, mi gui ma li shu shu ga, do da gong ma sa tu miya yi, ma ta ne ngu miya me bong pan no, in si nui ga le, du gu do da gong bi la ya ra bong. Ta ne, mi gui ma li shu shu ha, ya la re du gu, du ma ye jo bu ite te bi, ta zai me me, dan bi da bi. Bi yin bi yin ne, nya yao da bi ne. Eri che ma, te in de ingo dwe bi ro, de re wen doa yi, in si nui gu no sa lai di. Jemma, di ma, da nya lao de bi a zi lu kwen dao ni. In si ni ga le, ma pi bu te ne shu shu. Do in ga lu ri rao, ni zi a ma long lao la bu lu piora bu. Mi hui ma li shu shu ga ro, a cha ma ho la ba bu. Jemma, kong ao te wen kwe bi, jemma a mi go, sang chong in lu ya ba re shen lu piori. In si ni ga le, di lu so le, mi da bo we, ni bo lu kwen piu lai di. Mi hui ma li shu shu ga, jemma du li go, pa ma ta ya ma ne lu mi di. In si nui ga le, wien ne ma lu ta lai li lu piyo re. Ta ne, mi hui ma li shu shu ga, do li go wien ne lu ta lai bie me, nyabe yao do, re zi ta bi ro, sa tau bi lai bie ne. Man ne ja ro, sa so si si ta bi, du go du, piu si ni ang si jo do ten bi. A yin a ka ka bi lu ke de lu, in si nui go, mi ngan la ba lu no sa bi, jemma du li pe yao ni le lu mi re. Bi do, du taim bi ro, da shu shu ngu ga, di a pi miu, ma jong mu ba wu. Bè e yè bè nì a yò yò, sè chà yà rè dù rì nè jì bè. A gù, dì jà mà lù bìò rà bò. Dì dò, in xì miù dà jì gà, ngà chùì mà gà mià, nò à rì gù, sà jà dè kò dò rò, dò gù bà lù bì lè mì là mà tì vù lù bìò rì. A dì dò, mì khùì mà lù xù xù gà, bì tà nà xà bà lì yò. Lù lè dè dù gà rò, hòng nì rà bò. Jà mà rò, xì yà lì bìò yà rè bò wà. Mì yà bù, jà mà dù a sà, a rì chùì mà gù a sà tù bì lù dà nì. Eri lu, mi kui ma li shou shou ka, a te cha tang su ro, en shi en po ji le ngu re, a pa ji le ngu re, taro da li le ngu re, taro da li re le ngu re. Ta be me, mi kui ma li shou shou ka ro, pe da ya ma le. A te me, a po ji ye chui ma go, tu e te tu te lai ba li yo. E go, jo ta chang ne pa chi lai de. Eri jo ta chang ma khaen de bu lo yu sa bi, a bien twa bi, nao ta jo ta chang sha re. Eri eche ma, a poji ye ta ga, to zin ni go, e te ga tau bi, eri e te go, kwe da gaun te bi ro, jo ba chi ta lai di. Jo da chan ta twa sha re, mi kwe ma li shou shou ga le, sha la re jo da chan ne, e te go, pian ba chi bi ro, e go jo bo bi, e ne ga twa la ge re. Tu, shao yin, da gaun ne twa lai da. Ja da gaun adwa pe da gaun, pe da gaun adwa pe ngan da gaun adwa tu da gaun adwa zin ni da yao de. Eri lu adwe ne, e go du lo ka lai do, adwe ngā kwe ga, man pi dan go ja le ya re. Eri adan go ja ro, mi kwe ma le shou shou ga, a po ji ye chwe ma ga, jau long lu, chwe ma adan ma twa be, kwe ma adan twa ne bi. Ngā athe go ata li chong ji ma lu du lai de. Mi kwe ma le shou shou ga, eri adwe ne, e go jo pi bi pwen lai do. Ha, kwe ji da gao, wangane, hei mi do kong twa la re. Mi kui ma liu shou shou ha, nao cha re chitao tisa pao lu mo oyong dame, ma ra toon piay mwen wini da lu, ta a jong bi lai da. Kui ga le, nao ka ne, pa wa ta cha ma kwa, te ji me ji lai la lai da. Bi yin ne be, to na te yao da ba li yo. Da be me, kui ji ga ro, nao ka ne yi lu gu ba la re. Nao song ma ro, mi kui ma liu shou shou ha, tu ye jen ne gu yao bi, ta ka re kong yin bi ro, bong ni lai ba li yo. Nye kwe ma li shou shou ga dwi ne ma, dwi mo ma ga kwe ji, ta be me dwi ne win lo mi ya bu. Eri ma, nye kwe ma li shou shou ga, nye yue shi, ta ta ya ya di ne ka, nye ba lo mi ya twa pi ra. Eri nye shi li ri ga le bian pi re. Pi ya da bo ma shui shou, nye lo ta mi ya za ga mwe, ho kwe to ga di ma gwe re. Nye yue shi, mi nga li ma ba re li, nga adwa ma lue man di do, mi le, ta ni danyo te lai pi ra be. Di adwa, mingo, naa pao bibi, na gwen la la li de gwe bie me zo bi. Mie kwe shou shou ga, charao shi, ni da da, di ne ma, ne ba lu miya twa bi da. Lu, tia so lai de.
吃老师瑞嘎嘞没比路也白皮没嘞没水手也。您的哥哥快够路片一公边第一片过我不看也路手边那帮。而你的米贵马里说说个接着为吃老师您啊我那天都看咋比我快咋片人您快咋被路的婆宝贝了比咋呗。脑袋我明我学班的电影会被没路黑来边呢。而你呢米婆婆阿拉观察大大呀呀的你看把路面来您比咋路没嘞。米婆婆个哈这个是我们比好地你路说他的你路手马里撇开大家亏咱们的亏咱们的亏咱们的路东边来的。而你路阿米卡东边来的米贵马里小小个多大特别的都也米个电话个呢阿边我偷偷来的。哈没啊我保地路的保障人我个连米个路不是无挂。嘿哎好保个亏机我阿米个改改的。他呢回击个没回马里小小也阿米个的阿嘎的来的阿银啊呢别到大巴里哟。回击呢阿拉呢见那比如变大巴了的这个。本命里嘎罗的你阿妈呗比上大巴比先拿先比较的比得面阿罗明个拉西多尼也面过半山南家巴子先。